သဒ္ဒနာရောင်နေ2560နေမြန်မာတက္ကရာ1382ခုနှစ်ခရစ်နှစ်26ရက်ဆယ်လ2020ဒီကနေ့တနင်္လာနေ့ရန်ကုန်တိုင်းရုံမြို့တောင်ပိုင်းမြို့နေရေဘွက်shwewarwin ကျောင်းမဟုတ်ဘဒနာဓမ္မရေးသားကြီးတွင်ခရစ်တော်တော်မူကြကုန်သောအယံမှုပြုသောတဏ္ဍာရောရှင်တို့မြတ်တို့ဤဒေလာကုန်တမာနီကုန်ပညာကုန်တို့ကိုအာယုပြု၍တဏိတာဆံလေးရတို့ကိုစက္ကန့်လူတန်းမူဆောကြရဲကြပါရင်လူရှင်တို့မှာကောင်းတော်ကောင်းလို့ဒီအင်းမီလိုတက်ဆံခေဝေဘောစင်းတကွာနဝကမ္မဓမ္မပူဇာအတွက်ကြီးမန်းလေးရဲ့စိတ်ဓာတ်လိုတဲ့ပူဇော်ထားကြတာဖြစ်ပါတယ်။ဒီမှာပေါ့တော့ကောင်းများကတော့အများအားအထူးဤစုပြီးအလုဒ္ဓါယိကာမ၏တော်တင်ဤအမည်များဖြစ်ကြသောအမြန်စုအန်ဝေယင်းဤဣဒါစုပုရိသောမြို့အန်ဝေယင်းဤဝိနည်းမင်္ဂလာကိုအကြောင်းပြုပြီးတော့ဒီနေ့ကောင်းမှုကုသိုလ်တို့ကိုပြုလုပ်ကြတာဖြစ်ပါတယ်။အန္တရာယ်ရှင်ဤဝိနည်းမင်္ဂလာကိုအကြောင်းပြုပြီးတော့မိမိတို့တဆန်းသမျှကောင်းမှုကုသိုလ်တို့ကိုပြုလုပ်ကြတော့အလုရှင်တို့မှမိသားစု၏အားလုံးတို့ဓမ္မမိတ်ဆွေတရားနာပရိသတ်၏အားလုံးတို့အားဒီနေ့ဓမ္မောရဏတရားလေးတို့တို့ချင်းချင်းတို့ရင်းဟောပြပေးမှာဖြစ်ပါတယ်။ညအတွက်လည်းပဲဆွမ်းခဲပွဲပေါ်စင်ဤကိုလူတန်းညပူဇော်ကြရှိဝဝင်းကျောင်းတိုက်ကြီးမှာအာစိဏကံစုဘူးဆိုတာရှိပါတယ်အာစိဏကံစုဘူးဆိုတာကတော့တရက်ကိုတရားကြက်စုပြီးတော့လှူဒန်းရတာဖြစ်ပါတယ်တရက်ကိုတရားကြက်စီတရားကြက်စီနဲ့လှူဒန်းပူဇော်တဲ့အာစိဏကံစုဘူးလို့တော့ဖြစ်ပါတယ်အဲ့တော့အာစိဏကံနေ့စဉ်နေ့စဉ်တရားကြက်စီဆိုပြီးတော့လှူဒန်းပူဇော်ကြတာတရက်တရားကြက်တလဆိုလို့ရှိရင်ဒါတရက်တရားနှုံးဆိုလို့ရှိရင်ရက်30ဆိုလို့ရှိရင်ဒါမိမိတို့တလ3000ဖြစ်ပါတယ်အဲ့တော့တလကို3000ဖြစ်ပါတယ်တလ3000ဆိုတော့တစ်နှစ်လုံးဆိုရင်3600အဲ့ဒီလိုမိမိတို့စုပြီးတော့လှူဒန်းကြတာအတနိုင်ဆုံးတရားကိုယူပြီးတော့ဦးဇင်းမြားကအဲစီစဉ်ထားတော့လည်းပဲလူရှင်လူမမိသားစုတွေကမိမိတို့စွမ်းနိုင်တဲ့လောက်လှူဒန်းကြတာဖြစ်ပါတယ်အဲ့တော့တရားပဲလူလူမိမိတို့ဘလောက်ပဲလူလူဆိုပြီးတော့အဲ့ဒီလိုအာစိဏကံစုဘူးအတွဲလူရှင်လူမမိသားစုတွေဟာကိုကိုတိုင်းလဲလူသရတရားနဲ့ပြည့်စုံကြတဲ့ဓမ္မမိတ်ဆွေဓမ္မမိတ်ဆွေများကိုလည်းပဲမိမိတို့ကနေပြီးတော့အဝေယဝဆကုသိုလ်ပြုလုပ်တဲ့အနေအချင်းအဓမ္မဒါနသာသနာပြုကုသိုလ်တွေဆောင်ရွက်ကြတဲ့အလူရှင်အလူမမိသားစုတွေဖြစ်ပါတယ်။နေ့စဉ်နေ့စဉ်အာစိဏကံစုဘူးတွေစုစုပြီးတော့ရှင်ဝဝင်းကြောင့်တည်းကြီးကိုလမ်းလာပြီးတော့လှူဒန်းနေကြတယ်။သာသနာထာယကသာသနာထာယိကမှမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်။အဲ့တော့အလူရှင်အလူမမိသားစုတွေမိမိတို့တက်ဆွမ်းသမျှသာသနာပြုကုသိုလ်တွေဆောင်ရွက်တာနဲ့ပတ်သက်ပြီးတော့ဒီကနေ့တော်ကောင်းတို့၏အာမန်ဆိုပြီးတော့တရားကလေးနာမည်ပေးပြီးတော့ကျေးဇူးပြုမှဖြစ်ပါတယ်။တရောကောင်းတို့ရဲ့အာမန်တဲ့။တရောကောင်းဒီရဲ့အာတရားတရားတရားနဲ့ပြောပြောနေတာတရားတရားဆိုတာဘာပြောတာလဲယုံကြည်ချက်ကိုပြောတာ။ယုံကြည်ချက်ဆိုတာကတလောကလုံးကိုယုံရမှာလား။ဘသူကိုယုံရမှာလဲ။ဘုရားတရားတန်ခါလို့ခေါ်တဲ့ယရနာမြတ်တော်ရဲ့ခုံကိုယုံရမှာ။ဘုရားကုံကိုလည်းကျွင်းမဲ့ယုံရမယ်။တရားကုံကိုလည်းပဲယုံရမယ်။တန်ခါတော်ရှင်သူမြတ်တည်းရဲ့ကုံကိုလည်းပဲယုံကြည်နေရမယ်။အဲ့ဒီလိုယုံကြည်နေတာကိုသရတရားလို့ခေါ်တယ်။ကောင်းတာလို့ရင်ကောင်းညိုရမယ်မကောင်းတာလို့ရင်မကောင်းညိုရမယ်ဆိုတော့ကံနဲ့ကံရဲ့အကျိုးပေးကိုလည်းယုံရမယ်။အဲ့ဒီလိုယုံကြည်နေတာသရတရား။အဲ့ဒီလိုယုံကြည်ချက်လို့ခေါ်တဲ့သရတရားရှိကြတဲ့အလုဒ္ဓယကအလုဒ္ဓယိကမမိသားစုတွေဤတရားဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေတရားတရားရှိတဲ့အခါကျတော့ဘုရားကုံကလေးကိုအာယုံပြုပြီးတော့နေရတာဘယ်လိုအာယုံပြုတယ်လဲလို့မေးရင်အရဟံ
Puzo Dugo, can you roam mutaido, miaswa, paya? Miaswa, piacin, gorom yaji di puzo duo, cano mutaide, goni, bizo ma vide. Uzo duo, cano mutaide, goni, bizo ma, bizo no muva vide. Piacin, gorom yaji di. Kili than yang, o beta nine, goni, bizo no muva vide. Kili than yandurigo, beta nine, goni, bizo no muva vide. Miaswa, piacin, gorom yaji di. Segwaya ayama dauma magaumu aguduri ubiuro mamure kone pisono muvavire. Rehangon oligo, senyenjira. Pavilu, senyenale. Tradiashilu, senyena. Rehangon ogo, senyenbiro. Tama damboda. Tama damboda, desali vamia diarugo. Baincha ten in gurora in totu inuit. Dido mure kone pisono mudo miasuampea. Wizasarana dambano. Dire dainchino mure, wizasarana dambana, go nimpisono, mudomia swapia. Dugado Sagajakon lunaiton le, ligongo bene condui, condo zagago da suro mudadomia swapia. Loga, we do. Loga doma goodido, mudo, go nimpisono, mubavidomia swapia. An odor of Buddha, the mandarati. Jinji on you so ma muwe a dumeshi longe vi do jong le no droburi da tama dareti kone piso no mubavi dom ya swavia tatari wa mano dane luna vyama tatawaru isaya de subjido mure kone piso no mubavi dom ya swavia podo disali vam ya diarugu disali vam ya diarugu two twin vi diro mudo kone piso no muba Totu invi tiro munaido goni piso no muvavi dom ya swapia. Pagawa, bono ananda, kando ananda, yano ananda, the guru ananda, and piso no muvavi dom ya swapia. Lo. Eriko no liti good to kujin to kujin, a genu, nira, puzo, nira, lisa, nira, era, dra dia gonupo. Dra dia goni, boguri, arango no gule, genu biro, buzore, tama damura gongu leve, buzore. Wizazarana dambana sare, pea gonori gule, buzore, dea gonori gule, buzore, dana goni guleve, buzore, babjelu buzo jara, letra dea gonyalo. Eri tra deari, a gono, tra deari, pshido, ari, sinida, tra dea, mapshede, bogu, due, amapshipu. Eri tra aha, duro gondu ye, apshipare. Mayonji, tradia, meshire, mayonji, jin, suragaro, durogondo ye, alu, piolu, miau. Yerena doma ye, conigo, yonjira, durogondo ye, ah, gaunalu, in gaunu ya, memagaunalu, in magaunu ya, melu, corre, cane, cane, jubigo, yonjiraga, le, durogondo ye, ah, erilu, yonjini, drogonia, asinira. Asinira. E, erido, rema uzonga, tada, ah. Dudia agaro, he read it. He reads Uraga Magone. Gaya gan doosiai. Magone was he gan doosiai. Magone, Manogan doosrai. Erilu, Magone, Gaya gan was he gan, Manogan ego, Puloya, Magu, Shetaga, era, he read. Magonarigu, Puloya, Magu, Sheta, he read. Magonarigu, Piosuya, Ma, Sheta, he read. Magaunarigu, Puloya, my sheta gale, hiri, hiri, sura, magaumuri, Pulu chema sheta. Erilu, a shet, deyalo, corre, hiri, deyaha, drogoni, ave. Magauni, Puloyama, Magauna, Puama, we sheta, drogonu, ye ah. Magauna, I, Puleyama, we sheta, drogoni, ye ah. Magaunarigu, Jensiama, we sheta, drogoni, ye ave. Madurori jaro, magauna, buluya, malebe, meshe. Magauna, biosuya, malebe, meshe. Magauna, jensia, malebe, meshe, pama, meshe. Era, maduroruye, ave. Drogoni, ajaro, gauna, magaunarigu, bulubuya, dwelo, madama, sheda, magaunari, biobuya, dwele, sheda. Magaunarigu, jensi, buya, dwele, alo, madama, sheda. Erilu, shella yara ha, durogonu ye ave. A she si jen ha, durogonu ye ave. Ah, magona, you do a mlo yevau. Ah, magona, you mabio yevau.
မကောင်းတာကြီးမတွေးရဲပါဘူးဆိုတာမျိုးရှက်တာဟာအဲ့ဒီလိုရှက်လိုက်ရတာဟာဂုံယူစရာပဲအဲ့လိုရှက်လိုက်ရတဲ့အတွက်ကြောင့်ကိုကိုကိုအားရရှိသွားတာအဲ့ဒါအရှက်တရားဟာသူတော်ကောင်းတို့ရဲ့အားပဲမသူတော်တွေကတော့သူတော်ကောင်းမြတ်ကြီးမကောင်းတာပြောမကောင်းတာကိုလုပ်ဖို့လဲရှက်မှာမဟုတ်ဘူးပြောဖို့လဲရှက်မှာမဟုတ်ဘူးကျင်စီဖို့လဲရှက်မှာမဟုတ်ဘူးမသူတော်တွေကတော့ဘာမှရှက်မှာမဟုတ်ဘူးအဲ
စ်တာကိုဟိရီလို့ဒီလိုခေါ်တာမကောင်းမှုတွေကိုပြုလုပ်ရမှကြောက်လန့်နေမကောင်းမှုတွေကိုပြောဆိုရမှကြောက်လန့်နေမကောင်းမှုတွေကိုကြံစည်ရမှကိုကြောက်လန့်နေအဲ့ဒီလိုမကောင်းနာတွေကိုပြောမကောင်းနာတွေမကောင်းနာတွေကိုပြုမကောင်းနာတွေကိုပြောမကောင်းနာတွေကြံစည်ရမှကိုကြောက်တာကိုတော့ဩဒ္ဒပါလို့ခေါ်တယ်အဲ့ဒီလိုဩဒ္ဒပါဆိုတာကမကောင်းမှုမှကြောက်လန့်တာအဲ့တော့အဲ့ဒီလိုကိုယ်ဆိုကိုကြံစည်ဖို့ရတဲ့ကြောက်လန့်တာဟာသူတော်ကောင်းတို့ရဲ့အားပဲလူမိုင်းများကြတော့မကောင်းတာပြုရမှလည်းမကြောက်ဘူးပြောဖို့လေမကြောက်ဘူးဗဇက်ကမနှမျိုးပြောထည့်လိုက်မှာပဲကောင်းတာတွေမကောင်းတာတွေလမ်းပြောနေပြောထည့်လိုက်မှာပဲအဲဒီလိုမကောင်းတာတွေကိုကြံစည်ရမှလည်းပဲတစ်စက်မှမကြောက်ဘူးမကောင်းတာတွေပြုလုပ်ဖို့လက်ကိုမနှီးတာမကောင်းတာတွေကိုပြောဆိုဖို့ဗဇက်ကိုမနှီးတာမကောင်းတာတွေကိုကြံစည်ဖို့စိတ်ကလည်းပဲမနှီးတာအေးအဲ့ဒါမသူတော်တို့ရဲ့အားပဲသူတော်ကောင်းများကြတော့မကောင်းတာတွေကိုပြုမိမှလည်းကြောက်ပြောမိမှလည်းကြောက်ကျန်စီမိမာတောင်ကြောက်တာအဲ့ဒါဩဒ္ဒပါအဲ့ဒါသူတော်ကောင်းတို့ရဲ့အာပေါမကောင်းမှုတွေကိုပြုလုပ်ပြောဆိုကျန်စီခြင်းမှကြောက်တာသူတော်ကောင်းတို့ရဲ့အာပဲတဒ္ဒါယေဟိရိယေဩဒ္ဒပါယေနောက်ဝီရိယယေဝီရိယဆိုတာကတော့ဖြင့်သူတော်ကောင်းများ၏ကြိုးစားတာပါတီကိုကျူးစားတာလေလို့မေးရင်မကောင်းမှုတွေကိုပယ်ဖို့ကောင်းမှုတွေကိုတွယ်ဖို့အတွက်ကျူးစားတာမကောင်းတာတွေကိုပယ်ပြီးတော့ကောင်းတာတွေကိုတွယ်နိုင်ဖို့ရအတွက်ကျူးစားနေတာဒီကနေ့အလူဒါယကလူဒါယကမှမိသားစုအပေါင်းတို့တော်ကောင်းနေဟာရှူဝဝင်ចောင်းတိုက်ကြီးမှမိမိတို့တတ်ဆွမ်းသမျှလူတန်းသလိုကာလဒါနအနေအချင်းလိုအပ်တဲ့နေရာတွေမှာလည်းပဲမိမိတို့တတ်ဆွမ်းသမျှကုသိုလ်တွေပြုတရားတွေနာကြတရားတွေအားထုတ်ကြ။အိုးကုသိုလ်တွေပြုကြ။အဲဒီလိုမိမိတို့ကြိုးစားပြီးတော့ဆောင်ရွက်နေကြတာ။အဲ့တော့မိမိတို့ရတဲ့ချိန်ကလေးမှာအကျိုးရှိရှိဖြစ်အောင်ဆိုပြီးတော့ကြိုးစားနေကြတာ။အဲ့ဒီလိုကြိုးစားနေတာဘာဖြစ်လို့လဲမကောင်းတာတွေကိုပယ်ဖို့။နံပါတ်၁ကမကောင်းတာတွေပယ်ဖို့။နံပါတ်၂ကကောင်းတာတွေရဖို့။ကုသိုလ်တွေရဖို့။အကုသိုလ်တွေပယ်ဖို့ရအတွက်ကြိုးစားနေကြတာကုသိုလ်တွေတိုးပွားဖို့ရအတွက်ကြိုးစားနေကြတာအဲ့ဒီလိုကြိုးစားတာကိုဝိရိယလို့ခေါ်တယ်အဲ့ဒီလိုကြိုးစားလိုက်ရတာဟာတတော်ကောင်းနေအားပဲတတော်ကောင်းနေအားပဲဒီကနေ့အလှူဒါယကအလှူဒါယကမှာမိသားစုပေါင်းတတော်ကောင်းတို့နဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေသာသနာပြုကုသိုလ်တွေနဲ့ပတ်သက်ပြီးတော့ကြိုးစားနေရတာအဲ့ဒါတတော်ကောင်းနေရဲ့အားမကောင်းတဲ့အလုပ်တွေကိုကြိုးစားနေရတာမသူတော်တွေရဲ့အားမသူတော်တွေကမကောင်းတာလုပ်လိုက်ရရင်အားရှိတယ်မကောင်းတာပြောလိုက်ရရင်အားရှိတယ်မကောင်းတာကြံစီလိုက်ရရင်အားရှိတယ်သူတော်ကောင်းနေရတော့ကောင်းတာပြုမှအားရှိတာကောင်းတာပြောဆိုမိမှအားရှိတာကောင်းတာတွေကိုကြံစီမိမှအားရှိတာအေးအဲ့တော့အခုကောင်းတာတွေကိုကြိုးစားအားထုတ်နေရရင်အားတွေရှိနေတာဩဒီနေ့တရားတွေနားလေရတာငါအားတွေကိုရှိသွားတာပဲဒီကနေ့တရားတွေမှတ်လေရတာဟေးငါအားကိုရှိသွားတာပဲအာဗိဒိယုတ်ပဋ္ဌာန်းညုတ်ငါကုသိုလ်တွေပြုလိုက်ရတာဒီနေ့အားကိုရှိသွားတာပဲဆိုပြီးတော့အဲ့ဒီလိုကြိုးစားရရင်အားရှိနေတာတဲ့အဲ့တော့မိမိတို့အိမ်မှာနေရင်းနဲ့မနှခင်မိုးလင်းလို့တတော်ကောင်းများကြီးတရားလေးတစ်ကြိမ်ထိုင်လဲရတာနဲ့တဏီကုံအားရှိတာမနှခင်မိုးလင်းလို့ဖခင်ကိုတတော်ကောင်းများကြီးရှ िख ိုးပြီးတော့မေတ္တာတွေပွားဗိဒိယုတ်ပဋ္ဌာန်းညုတ်ကိုတက်နိုင်တဲ့လောက်ရွတ်လိုက်ဖလှယ်ရရင်တဏီကုံအားရှိသွားတာကုသိုလ်ကောင်းမှုတွေကိုကြိုးစားပြီးတော့နေခွင့်ရရင်အားတွေရှိနေတာဘသူတွေအားရှိတာသူတော်ကောင်းတွေအားရှိတာသူများသက်တည်တတ်သူများဥစားတွေကိုခိုးသူများသားများတွေပြင်းမှလိန်ညာလိန်အိုးမူယူတောက်စားအဲ့ဓာတွေနဲ့အားရှိနေတာကမသူတော်တွေမသူတော်တွေကြတော့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့အားရှိနေတာ
တော်ကောင်းတွေကြတော့တကယ်တော်ကောင်းတရားတွေကိုကြိုးစားပြီးတော့အားရရှိနေတာမကောင်းတာတွေကိုကြိုးစားရတာအားရှိတာကမကောင်းတဲ့လူကောင်းတာတွေကိုကြိုးစားပြီးတော့အားရှိတာကကောင်းတဲ့လူဗျအေးဒါကြောင့်ဝိရိယမကောင်းတာတွေကိုပယ်ဖို့ကြိုးစားတဲ့ဝိရိယကောင်းတာတွေကိုတိုးပွားဖို့ကြိုးစားတဲ့ဝိရိယတဲ့အဲ့ဒီဝိရိယဟာတော်ကောင်းတို့ရဲ့အားပဲသတ္တယေဟိရိယေဝတ္တပယေဝိရိယယေပညာယေပညာဆိုတာကတော့ဖြင့်ကောင်းတာလို့ရင်ကောင်းကျိုးရမယ်လို့သိတဲ့ပညာအဖြစ်သဘောနဲ့အပြည့်သဘောကိုမြင်တဲ့ပညာအဖြစ်သဘောနဲ့အပြည့်သဘောတွေကိုမုန်းတာကိုသိတဲ့ပညာအဖြစ်သဘောနဲ့အပြည့်သဘောတွေကိုဆုံးတာကိုသိတဲ့ပညာဟောပညာကအမျိုးမျိုးပဲအဲ့ဒီပညာဟာဘာပညာလဲမေးရင်ဉာဏတံပယောအဲ့ဒီဉာဏတံပယောဆိုတဲ့ပညာကကောင်းတာလို့ရင်ကောင်းကျိုးရမယ်လို့သိတာလဲဒီပညာပဲမကောင်းတာလို့ရင်မကောင်းကျိုးရမယ်လို့သိတာဒီပညာပဲအေးအဲ့ဒီတော့အဖြစ်နဲ့အပျက်ကိုသိတာမြင်တာလည်းပဲပညာပဲအတူတူအေးပဉ္စဣန္ဒရီစေတသိက်စေတသိက်အနေနဲ့ပြောရင်အဲ့တော့ဒါလေးကတော်ကောင်းမြတ်ဉာဏ်ကလေးဉာဏတံပယုတ်ကုသိုလ်ကလေးအဲ့ဒီလိုမိမိတို့ရဲ့ရင်နဲ့နှလုံးနဲ့မှဉာဏ်ဤဖြစ်နေတယ်ကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်လို့သိတဲ့ဉာဏ်ဤဖြစ်နေတယ်ဆိုရင်အဲ့ဒီဉာဏ်ဤဟာကိုယ့်အတွက်အားဖြစ်သွားပြီအေးဒီကနေ့ဓမ္မအီဒေါတင်အေးတို့မမြင်စုတို့မနွေရင်မြင်းတို့မိသားစုတွေကဒီကနေ့မနွေရင်မြင်းရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်ပြုရမှာဟေးဟာမွေးနေ့ကျရင်ငါကုသိုလ်ပြုရမှာဟေးဆိုကြတဲ့ကအားကရှိနေပြီမွေးနေ့ဟေးဒီကနေ့မွေးနေ့မို့ငါကုသိုလ်ပြုမယ်ဟေးဒီကနေ့ကုသိုလ်ပြုနေတာဩပြောလိုက်ရတာတောင်အားတွေရှိသွားပြီအဲ့တော့မွေးနေ့တော့ငါတော့ဖြင့်ငါကုသိုလ်တွေပြုခွင့်ရတယ်စွန့်နေလူတန်းခွင့်ရတယ်မိမိတို့လူတန်းခွင့်ရတယ်ဟောကိုတန်းနိုင်တဲ့လောက်လူတန်းခွင့်ရတယ်ဆိုတော့အဲ့ဒါလေးကိုကြည်ပြီးတော့တော်ကောင်းမြတ်ကြီးပီတိတွေဖြစ်နေတာအားတွေရှိနေတာအဲ့ဒီလိုအားတွေရှိနေတာကောင်းတာလုပ်ရင်ကောင်းကျိုးရမယ်လို့သိလို့အားတွေရှိနေတာတို့ကောင်းချောင်းတွေလုပ်နေတာဟေးဧကံမောချကောင်းကျိုးရကိုရရမယ်လို့သိတဲ့ဖြစ်လေလေအားတွေရှိလေလေပဲဒီကနေ့တို့ဘာပဲပြောပြောကောင်းတာလို့ရင်ကောင်းကျိုးရမယ်လို့သိတဲ့ဉာဏ်ကလေးနဲ့ကုသိုလ်ပြုခွင့်ရပြီဟေးဆိုရင်အဲ့ဒီဉာဏ်ကလေးဖြစ်တာနဲ့ကိုအားရှိသွားပြီတဲ့အားရှိသွားပြီအဲ့ဒီအသိဉာဏ်ဟာအလုံးအမတန်းမှအရေးကြီးတယ်တန်ဖိုးဖြတ်လို့မရဘူးလောကအလေးမှလူတစ်လုံးသူတစ်လုံးဖြစ်အောင်လည်းပဲဒီပညာကပန်ဖိုးပေးနိုင်တယ်လောကကြီးကလွန်မြောက်ပြီးတော့တကယ်ကိုမဲချမ်းသာဖိုးချမ်းသာအထိရအောင်လည်းပဲဒီပညာကပန်ဖိုးပေးနိုင်တယ်အဲ့ဒီပညာဟာအလုံးအမတန်းမှအရေးကြီးတယ်အေးဒီကနေ့မွေးနေ့ကိုအကြောင်းပြုပြီးတော့ကောင်းမှုကုသိုလ်ပြုခြင်းနဲ့ဆိုတာကမိမိမှာအသိပညာရှိလို့။ဩဒါကောင်းကြောင်းလုပ်တာ။ကောင်းကြောင်းလုပ်ရင်ကောင်းကျိုးရကိုရရမယ်ဆိုတဲ့အသိပညာမရှိဘဲနဲ့ဘယ်ပြုမလဲ။အသိပညာရှိလို့ကုသိုလ်ပြုတာပေါ့။တန်တရာအတွေ့တို့အထုတ်ထုတ်တဲ့နေအားဖြင့်ကုသိုလ်ယူမယ်ဟိ။ဆိုပြီးတော့မနွေရင်မြင့်ရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့မိသားစုတွေပါကုသိုလ်တွေပွားကြတယ်။အေးအဲ့ဒီတော့မွေးနေ့မွေးနေ့နဲ့ပြောပြောနေတာကို့အတွက်တော့မွေးနေ့ဒါပေမဲ့လို့တပားသူအတွက်တော့ဒီနေ့မဖြစ်ဖို့အရေးကြီးတယ်တချို့သောပုဂ္ဂိုလ်တွေကြတော့တော်ကောင်းမြတ်ကြီးကို့ရဲ့မွေးနေ့မှာဇေတီကိုတတ်ပြီးတော့လှူတယ်ဝက်တီကိုတတ်ပြီးတော့လှူတယ်နွားတွေကိုတတ်ပြီးတော့လှူတယ်စိတ်တွေကိုတတ်ပြီးတော့လှူတယ်မွေးနေ့ဘွေကြီးအကြီးကျယ်ကျင်းပနိုင်တယ်ဆိုပြီးတော့မသိတဲ့လူတွေကတော့ခုံယူမှာပေါ့မသိတဲ့ပုဂ္ဂိုလ်တွေကခုံယူမှာသူအတွက်တာမွေးနေ့ဖြစ်တာဟိုဘက်တတ္တဝါတွေအတွက်တော့ဒီနေ့ဖြစ်နေတာကိုသူသတိမထားမိအဲ့တော့ပြန်စဉ်းစားကြည့်ရင်ကို့အတွက်မွေးနေ့ဆိုတော့မင်္ဂလာသူတော်ဘာတွေအတွက်တော့ကျက်ဒီတတ်ရဝက်ဒီတတ်ရဟိုစိတ်ဒီတတ်ရဆိုတော့သူတော်ဘာတွေအတွက်တော့ဒီနေ့ဖြစ်နေတာကို့အတွက်ကမွေးနေ့သူတို့အတွက်ကဒီနေ့ကို့အတွက်ကမင်္ဂလာသူတို့အတွက်ကအမင်္ဂလာအဲ့ဒါသတိထားမဲ့ချက်ပဲမိမိရဲ့မွေးနေ့ဒီသူတို့ဘာအတွက်ဒီနေ့မဖြစ်စီရဘူးဆိုတဲ့အတိတရားလေးလိုအပ်တယ်အလုံးအင်မတန်မှအရေးကြီးတယ်အဲ့ဒါတွေကိုမသိတဲ့အခါကျတော့ဂုံယူဝင်ကြွားစွာနဲ့ကိုတော်ကောင်းမြတ်ကြီးတက်ဖြတ်ပြီးတော့ပြုလုပ်ပြီးကုသိုလ်တွေပြုနေကြတာတွေရှိတယ်အဲ့ဒါအထုတ္တိထားရမယ်အေးအဲ့ဒီတော့ပြောချင်တာကတော့မိမိရဲ့မွေးနေ့ဒီသူတို့ဘာအတွက်ဒီနေ့မဖြစ်စီနဲ့နောက်ထပ်တစ်ခုမွေးနေ့မှာတဲ့ယရနာသုံးပါးကိုပူဇော်တယ်
Abu Paya Gong Daya Gong Tanga Gong Nego Ayong Piu Piro Kudu Piu De Along Ima Dhamma Kaung Nya Paare Thabi Melu Thabi Ro Uzemya Ajanyan Piu Chena Garo Pshin Mwini Shenai Mwini Shenai Di Batama Uzo Mimiye Mwini Ma Batama Uzo Dariya Ya Ma Ga Mimiye Ananda Iba Na Baave Ananda Kainwin Jizu Shem Iba Na Baha Ko Ba Ma Matawpanyin Nibazi Ama mapan bojin nibazi di gaba loga yire yau lara goga mibaye jizu be ero mibaye jizu jong di gaba loga yire yau lare eri mibaye jizu jong mibaga mui belu talin dilu danari piu dilari sounding bhavanari bwasore tadana piu kuduri sounge naina tadana piu kuduri sounge naina le miba jizu Tayari naya ragale miba, Jesu, Tayari atua ramiba, Jesu. Edo, Paraida lungani loquen yara miba, Jesu. Tegegaro, mimi, muinima. Badugu ma buzo di pisi, mabuzo di pisi, miba buzo dene. Miba go, mimiruga, tegegu. Alu woturi, ne wotu pisi, ne mabuzo nayen dauma, adanayenzo miba go. Leo chimo shiko biro, karotene, buzotene. Pavia lule, so di loga yire yau lara, mibari, jizu jao. E da yao, mimi ye muinima, mibarigu, kombu biramu, mibarigu, buzoramu, karotamu riha, alon embatama momiade, alotibe. E da yao, muini mingalama, adanaiso, buzo ya maga, miba nabave. Eri miba nabago, buzore swing away, long lau bare, piso mare, miba nabaye, jizu jong, payane, duire, miba nabaye, jizu jong, teyane, duire, miba nabaye, jizu jong, tangane, duire, miba nabaye, jizu jong, do the long shit day, ero, erari, alo, loga yima, shempia, dugaro, de veroye, jizu shemapia, de vero maye, jizu shemapia, duga, de veroru, marugo, belu, jizu, buraba, pia, Palau be, Jesu, Jimare, Pio Pio, Miba Laudo, Jesu Majimau. Durodi, Jesu Pugun Yara, the Mibaga, Mwipilu, Durodi, Jesu Pugun Yara, Shabare. De Tajang, Loga Yima, Miba Lau, Jesu, Jimare, Bogusura, Machina Muru Dong, Yolu Yavare. De Tajang, Mimi, Mwini Ma, Adiga, Buzo Yamaga, Miba Nabab Shabare. Ero, Mimi, Mwini Ma, Turuari, dini, mepsi only, the ditaya me, ero, yojinaga, digini, turogondu, amen, miva rigamui, bibilu, turogondi, turogomiba, nabaye, tadami piare, dujong, drogonda, the miri, chilare, drogonda, the miri, chilu, drogondi yari, ne, duyare, drogondi, ne, sika, quaint, buzo, guin yare, elu, buzo, guin yare, kama, turogondi, ashidaha, drogondi, aha, penemule, me, namba diga, Tada a number nika hiri a number donga otaba a number liga wiriya number ngaga pinya e ariro trogoni ye ama nam yubshibari ero yerena doma ye kong kanekan ye chubi gu yungji ni yengo ve trogoni asini bi alo emrema asini Paya buzo yara ashire, deya buzo ara danga gong aum yu biro buzo ni yara ashire, erao dra alu kore. Drogoni ababe. Hiri are magonari loa ma shedaguga drogonu ye ah, ma shedagua madurori ye ah. Magonari gu loa ma, biwa ma, bioya magu, chowdaha drogonu ye ah, ma chowdaha maduroru ye abe. E erido. Hiri odaba. Now, Wiria, Magaunari go bevu, Juza Nira, Gaunari, Tubavu, Juza Nira, Kuduria on Juza Nira, Drogonu ye abo. Agu, Aluda yigama, Winni shin, Manwe yinga, oh, Winni kuduri, Bilu chin laida, Winni li, Winni ma kudana in the logri, Lulai chin, Lujan laida, subiro. Mimi ye yen and alone emma, Gaumu kuduri go, Bulu puya, do it, Juzara, Erilu, Atota ha. Wiriya be, eri wiriya ha, drogonu ye abe, kamu kuduri gu, juza chinyara, pilu chinyara, kamu kuduri ato chinyara, era, wiriya,
သူတို့ကောင်းတို့ရဲ့အားပဲသူတို့ကောင်းတို့ရဲ့အားပဲအခုကိုဗစ်ကာလမှာသူတို့ကောင်းတို့ရဲ့နှလုံးသားနဲ့ပြည့်စုံတဲ့ပုံကိုယ်ကြီးကြတော့ကိုဗစ်ကာလမှာဘယ်မှလည်းမထွက်ရဘူးဘာမှလည်းမလုပ်ရဘူးဆိုတော့အေးအဲ့တော့တို့လှုပ်ရှားမရှိရင်လှုပ်လို့ရတာဒီအလွန်အင်မတန်မှမုံမြတ်တဲ့အလုပ်တွေအများကြီးရှိတယ်ဟေးရွတ်မယ်ဖတ်မယ်တရားနာမယ်တရားအထုတ်မယ်ကုသိုလ်ပြုမယ်ဟေးဆိုတော့ အားရရှိတော့တာပေါ့ကြိုးစားပြီးတော့ရတဲ့ချိန်ကလေးကြိုးစားပြီးတော့ကုသိုလ်တွေပြုတာအဲ့ဒါအားပေါ့သူတို့ကောင်းတို့ရဲ့နှလုံးသားဓာတ်ခံအားနေတဲ့ပုံကိုယ်ကြီးကြတော့ရွတ်တာဖတ်တာလည်းပဲအဲမင်းအားဘူးအားမှလည်းပဲအဲ့တော့မိမိတို့မလုပ်တတ်ဘူးဘာသာရေးလည်းစိတ်မဝင်စားဘူးဆိုရင်တော့ဒီလောက်အားရှိချင်မှအားရှိမှာအဲ့တော့ဘာမှလည်းမလုပ်ရဘဲမှလည်းမသွားရဆိုရင်စိတ်ဓာတ်ကြီးကြသွားနိုင်တယ်အဲ
ayin le a shi de tia a thau yin o byo sia ko ma lu do yu lai phat lai a ri shi ni da e a da tu ro kaung ni ye a be de tu ro kaung nya ha tu ro kaung tia ri lu khwin ya yin a shi de e da bi me ma tu ro tia ri ko chu za ni de pauk ko ri ma phit pho be lu a ba de ma kaung na ri ko ma chu za pho be lu a ba de ma kaung na ri ma chu za yin ko be tu ro kaung nya ga a lo immadama wan da sia kaung ni bi အဓိကကောင်းတာတွေမလုံနိုင်သည့်တိုင်အောင်မကောင်းတာတွေကိုမကြိုးစားဖို့အရေးကြီးတယ်ကောင်းတာမလုံနိုင်တာထားပါတော့သိပြဒနာမကြီးဘူးမကောင်းတာလုံမိရင်ပြဒနာကြီးတယ်ဒါကြောင့်မကောင်းတာတွေကိုမကြိုးစားမိဖို့အရေးကြီးပါတယ်အေးအဲ့တော့အခုကောင်းမှုကုသိုလ်တွေကိုကြိုးစားပြုလုပ်နေကြတယ်ဓမ္မကြီးဒေါ်တင်အေးတို့မိသားစုတွေဟာဒါဝိရိယတွေနဲ့ကြိုးစားကြတယ်အဲ့ဒီဝိရိယဟာတော်ကောင်းတို့ရဲ့အားဖြစ်ပါတယ်ပညာတဲ့လောကီဇီဝရှာတယ်ဆိုတာကတဘောတနတ်စာအေးလောကုတ္တရာဇီဝလည်းရှာအောင်မှဖြစ်မှာဟိတို့ဒါနကုသိုလ်တွေပြုအောင်မှပဲဆွန်နေကအောင်မှပဲဟိနဝကမ္မဓမ္မပူဇာတွေတို့တတ်နိုင်တဲ့လောက်လှူအောင်မှပဲဟိအိမ်မှာလည်းပဲရွတ်လိုက်ဖတ်လိုက်တရားနာလိုက်တရားအထုတ်လိုက်ကိုတတ်နိုင်တဲ့လောက်ကြိုးစားမယ်ဟိအဲ့ဒါတွေကတော့ဖြင့်တကယ်တသန္တရာလုံးအတွက်ပဲသာတန္တရာအတွက်ပဲလောကီဥစ္စာဆိုတာတဘောစာတနတ်စာလောကုတ္တရာဥစ္စာဆိုတာတသန္တရာလုံးစာတသန္တရာလုံးတွေလေတို့ကုသိုလ်ဒုတိထုံးမှဖြစ်မေဟိဆိုတာကအသိပညာအဲ့ဒီအသိပညာရှိရင်လေအားရရှိနေတာဒါကြောင့်မိမိတို့ရဲ့ရရှိထားတဲ့ဘဝကလေးကိုပြန်ပြီးတော့ဆင်ញင်သုံးသပ်ကြည့်မယ်ဆိုရင်ဒီကနေ့အလှူဒါယကအလှူဒါယကမှမိသားစုအပေါင်းတော်ကောင်းတို့မိမိတို့တတ်ဆွမ်းသမျှလှူကြတညသာသနာပြုကြတဲ့အခါမှာဘလောက်ပဲချမ်းသာတဲ့ဘဝဘလောက်ပဲကျမ်းမာတဲ့ဘဝဘလောက်ပဲရာထူးကုန်သည်စီစဉ်ဥစ္စာယရဏာတွေနဲ့ပြည့်စုံတဲ့ဘဝပဲရရဘဝဟူသည်မြအိုယာနာယတိယတိအတွဲကြောင့်ဒုက္ခသစ္စာပဲလက်ရှိခန္ဓာကြီးပြန်တော်လည်းပဲတက်ဖြစ်သေးဖြစ်တက်ပြည့်သေးပြည့်နေသည့်အတွဲကြောင့်ဒုက္ခသစ္စာပဲအဲ့ဒီလိုစဉ်ញင်တဲ့ဉာဏ်ကမဂ္ဂသစ္စာသီရာကသမုဒိယသစ္စာနောင်ခန္ဓာမလာရာကနိရောဓသစ္စာအဲ့ဒီလိုနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရာအတွက်ကံပေါ်ဉာဏ်ဆင့်ပြီးတော့လှူရမယ်ဒီကနေ့အလုဒ္ဒာယိကမှမွေးနေ့ရှင်မန်ွယ်ရင်မြင့်နဲ့မိသားစုတွေအားလုံးယနေ့မိမိတို့တတ်ဆွမ်းသမျှဆွမ်းခဲပွဲပေါ်စဉ်နဲ့နဝကမ္မဓမ္မပူဇာတွေကြီးမှန်းပြီးတော့လှူဒန်းညရဲယခုကဲ့သို့လှူဒန်းညရဲကောင်းမှုကုသိုလ်ကံစေတနာပေါင်းတို့ကြောင့်ဩဒုက္ခတွေလည်းငြိမ်းမရစေနာဒုက္ခတွေတိဒုက္ခတွေလည်းငြိမ်းမရစေရတာမလိုလိုတာမရတဲ့ဒုက္ခချစ်ခင်နေတဲ့ပုဂ္ဂိုလ်တွေနဲ့ခွဲခွာရတဲ့ဒုက္ခမချစ်ခင်မနေတဲ့ပုဂ္ဂိုလ်တွေနဲ့တူတွဲရတဲ့ဒုက္ခဖြစ်ဒုက္ခပြစ်ဒုက္ခလို့ခေါ်တဲ့ဒုက္ခခတ်သိမ်းအကုန်ငြိမ်းပေးရစေဒုက္ခခတ်သိမ်းအကုန်ငြိမ်းပေးရစေဒုက္ခသစ္စာကြီးမှလွတ်ပေးရစေလို့လှူဒန်းမယ်ဆိုရင်ကံပေါ်ဉာဏ်ဆင့်ပြီးတော့လှူတယ်လို့ခေါ်တယ်အဲ့ဒီလိုကံပေါ်ဉာဏ်ဆင့်ပြီးတော့လှူမယ်ဆိုရင်လက်ရှိခန္ဓာဒုက္ခသစ္စာလူတဲ့ဉာဏ်ကသိတဲ့ဉာဏ်ကမဂ္ဂသစ္စာသီရာကသမုဒိယသစ္စာနောက်ကနိရောဓသစ္စာလို့အဲဒီလိုနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရာအတွဲအသိဉာဏ်ပညာတွေလိုအပ်တယ်အဲဒီအသိဉာဏ်ပညာတွေခြံရံပြီးတော့လူကြတန်းညသာသနာပြုကြမှသာလဲနိရောဓသစ္စာကိုမျက်မှောက်ပြုနိုင်နေဒါကြောင့်အသိဉာဏ်ပညာဟာလဲသူတော်ကောင်းတို့ရဲ့အားပဲနိဗ္ဗာန်ရောက်ဖို့အတွက်အရေးကြီးဆုံးအားပဲအရာကလေးကိုသိစေခြင်းလို့ဒ
Digini Ludayaga, Aludayigama Midasu Bound Draw Gondoni Dama Mesui, Diana Brita Dwe Alongo, Jesu Biu Bilai Pare, Draw Gondo E. Amen, Diaro. Draw Gondo E. Amen, Sore Diagligo Naja Bido. Draw Gondi Abside, Dadaye, Hiriye. Odamba ye, Wiria ye, Pinya ye, Sore Ditro Gondo ye, Aman, Amyugo, Leka in Ta, Biro. Mimiro, Toka Kadi, Agonia, Lea, Loyen Senda, the Lone Dawa, Yisona Yadi, Bogo do Bogo, Miamia, Pija, Basilu, Sand up you yam. Abama Dina, Mami Melio, Mabo, Madan Tadando, Abamara, the Didi Abshin. Tamba di ta guzi go na bi so na nya ba zi go da di.